မင်္ဂလာပါ CNN သတင်းဌာနရဲ့အောက်တိုဘာ15ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ NCA နဲ့2008ဖွဲ့စည်းပုံအပေါ်ခိုင်ခိုင်မာမာယက်တည်သွားမယ်လို့နာဆာကဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းယူကရိန်းကိုရုရှားကဖျက်ဆီးလို့ရှင်းမရှိဘူးလို့ရုရှားတမ္ပရဗလာဒီမာပူတင်ကပြောဆိုလိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အာခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ NCA နဲ့2008ဖွဲ့စည်းပုံအပေါ်ခိုင်ခိုင်မာမာယက်တည်သွားမယ်လို့နာဆာကဥက္ကဋ္ဌကပြောဆိုလိုက်ပါတယ်သတင်းပြည်စုံကိုတင်ဆက်ပေးပါမယ်ခင်ဗျာတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးတဘောတူစာချုပ် NCA နဲ့2008ဖွဲ့စည်းပုံအရှိကဥပဒေအပေါ်ခိုင်ခိုင်မာမာယက်တည်သွားမယ်လို့နာဆာကဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါတယ်ဒီကနေ့အောက်တိုဘာ15ရက်မှာကြာရောက်တဲ့ NCA စာချုပ်လက်မှတ်ရေးထိုးချုပ်ဆိုခြင်း9နှစ်ပြည့်နှစ်ပတ်လည်နေ့မှာပြောကြားတဲ့မင်းကွန်မှာ၎င်းကထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါတယ်တိုင်းရင်းသားညီကိုမောင်နှမမခင်ဗျာကျွန်တော်တို့အနေနဲ့ညီငယ်လေးလုပ်ငန်းစဉ်တွေကိုဆက်လက်ဆောင်ရွက်ရမှာရည်တည်သွားရမယ့်အခြေခံအချက်နှစ်ခုရှိပါမယ်။ဒါတွေကတော့တနင်္ဂနွေပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA ပေါ်မှာခိုင်ငင်မှမှရည်တည်သွားပါမယ်။နောက်တစ်ခုကတော့ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်အပေါ်မှာခိုင်ငင်မှမှရည်တည်သွားပါမယ်။ NCA ပေါ်မှာဘာကြောင့်ရည်တည်သင့်တယ်ဆိုတာကိုကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်။အလားတူဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ဟာလည်းတူတူရအဖွဲ့ကြီးတစ်ခုရဲ့သဘောဆန္ဒအရယူဆထားတာမဟုတ်ပါဘူးနိုင်ငံပါတီများအစုအဖွဲ့ရုပ်ောက်ပွဲမှာရွေးချယ်ခံထားရတဲ့ပြည်သူလည်းများအစုအဖွဲ့တိုင်းသားလူမျိုးများအစုအဖွဲ့ဒေါနရဒမအစုအဖွဲ့ရုဒမအစုအဖွဲ့အသိပညာရှင်အတတ်ပညာရှင်များအစုအဖွဲ့နိုင်ငံဝန်ထမ်းများအစုအဖွဲ့အခြားဖိတ်ကြားသင့်သည့်ပုဂ္ဂိုလ်များအစုအဖွဲ့စတဲ့အစုအဖွဲ့၈ဖွဲ့ကကိုယ်စလေတွေနဲ့ခြေခြေပြက်ပြက်ဆွေးနွေးရည်ဆွဲကြတာဖြစ်ပါတယ်။2008ဖွဲ့စည်းပုံအရှိကဥပဒေမူကြမ်းရည်ဆွဲခြင်းကို1993ခုနှစ်စက်တင်ဘာလမှ1996ခုနှစ်တိနှစ်နှစ်ကျော်ကြာကျင်းပခဲ့တဲ့မြို့တားညီလာခံမှာအဲ့ဒီအစုဖွဲ့ချစ်ဖွဲ့မှာကိုယ်စလေ900ဦးဆွေးနွေးရည်ဆွဲခဲ့ခြင်းဖြစ်တယ်လို့၎င်းကပြောပါတယ်။နာဆာကနဲ့တပ်မတော်ကိုဖျောက်ရှားရေးကြိုးပမ်းနေတဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPA မှာ2008ခုနှစ်ဖွဲ့စည်းပုံအရှိကဥပဒေကိုအပြစ်ဒဏ်ဖျက်တင်ကြောင်း2021ခုနှစ်မတ်လ30ရက်ကကြေညာထားပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေတိုင်းရည်တည်သွားမယ်လို့ဆိုတာဟာလက်ရှိလှုပ်ဆောင်နေတဲ့ညှိနှိုင်းရေးကိစ္စတွေကိုရည်ရွယ်ပြောဆိုခြင်းဖြစ်တယ်လို့နိုင်ငံရေးလှိလတုံတတ်တူဦးရဲထွန်းက CNN သတင်းဌာနကိုပြောပါတယ်။ဒီအဓိကပြောချင်တာက2008အခြေခံဥပဒေပေါင်းတဲ့အတိုင်းပဲသွားမယ်ဆိုတာအဓိကသူပြောချင်တာကဒီညှိနှိုင်းရေးကိစ္စကိုပြောချင်တာ။အဲ့တော့ညှိနှိုင်းရေးကိစ္စအခုသူကတာဝန်ယူထားတဲ့ကာလမှာနာဆာကတာဝန်ယူထားတဲ့ကာလမှာဒီတိုင်းဒေသလက်နက်ကိုင်ဖွဲ့စည်းနေဆွေးနွေးမယ်ဆွေးနွေးပြီးတော့အဲတိုင်းသားလက်နက်ကိုင်ဖွဲ့စည်းအကျင့်ပြတဲ့အထက်ကနေပြီးတော့သူတို့အဲသဘောကျတယ်အဲ့ဒါအဲဒီဖြစ်တဲ့နယ်ဖြစ်စေခြင်းနယ်ဆိုတဲ့ဟာကို2008အခြေခံဥပဒေအတိုင်းပဲအခြေခံဥပဒေပြင်စရာတွေပါလာရင်အဲလွတ်တော်တဲ့ကျမအဲပြင်မယ်အဲ့ဒီအခါမှာသူတို့တတ်အနေနဲ့တော့ထောက်ခံပေးမယ်အဲအဓိကအားဖြင့်အဲ့ဒါကိုသူပြောချင်တာအဲ့ဒါကိုပြောချင်တဲ့အတွက်ကြောင့်မလို့သူက2008အခြေခံဥပဒေအတိုင်းပဲသွားမယ်ဆိုပြီးတော့ဒီငញ្ញန်ရေးဒီဘယ်နှစ်မြောက်လဲ9နှစ်မြောက်လားအဲ့ဒါဒီဟာကိုရည်ရွယ်ပြီးတော့ပြောတာအဓိကကတော့နာဆာကနေပြင်2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကရွေးကောက်ပွဲကိုလာမယ့်2023ခုနှစ်မှာကျင်းပသွားမှာဖြစ်ကြောင်းအနိုင်ရတဲ့ပါတီကိုနိုင်ငံတော်အာဏာကိုလွှဲအပ်မှာဖြစ်တယ်လို့ပြောကြားထားပါတယ်ကျိုက်ထီယိုတောင်တက်ကားဂိတ်ပြစ်ခတ်ခံရပြီးတဲ့နောက်ကျိုက်ထီယိုကိုတွားရောက်ဖို့စီစဉ်ထားတဲ့ပြည်တွင်းပြည်ပခီးတွားဝန်ဆောင်မှုလုပ်ငန်းတွေရဲ့ခရီးစဉ်တွေဖျက်သိမ်းလာကြတယ်လို့ခီးတွားလုပ်ငန်းတွေထံကနေတီးရပါတယ်သတင်းပြေစုံကိုကြည့်လိုက်ရမှာခင်ဗျာပြီးခဲ့တဲ့အောက်တိုဘာလ12ရက်ကကြိုက်တရိုးတောင်တက်ကားဂိတ်ပြစ်ခတ်ခံရပြီးတဲ့နောက်မှာကြိုက်တရိုးကိုတွားရောက်ဖို့စီစဉ်ထားတဲ့ပြည်တွင်းပြည်ပခီးတွားဝန်ဆောင်မှုလုပ်ငန်းတွေရဲ့ခီးစင်းတွေဖျက်သိမ်းလာကြတယ်လို့ခီးတွားလုပ်ငန်းတွေထံကနေသိရပါဗျ။ပြည်ပကနေဝင်ရောက်လာတဲ့နိုင်ငံသားတွေရဲ့ကြိုက်တရိုးကိုတွားရောက်မဲ့ခီးစင်းတွေကိုဖျက်သိမ်းလဲရတယ်လို့မြန်မာနိုင်ငံခီးတွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနှောင်းနှောင်းဟန်က CNN သတင်းဌာနကိုပြောပါဗျ။ကျွန်တော်တို့ပြတာပြည်ပခီးစင်းမှာနိုင်ငံသားပြည်ပနိုင်ငံသားတွေလာဖို့အဲ့လောက်ထားရာလေးကြီးစုပြတော့ခါလေးဒါတော့ကျွန်တော်တို့ဒီဟိုဟာပေါ်ဒီဘာဖြစ်ခဲ့တဲ့ပြဿနာတွေဒါပြပခါလေးဒါလေးကြောင့်လို့စီစဉ်ဟိုအရင်တော့ဒီကျောင်းကိုစွန့်ထားခဲ့တဲ့ခီးစဉ်တွေကနောက်မှလောက်ထားတဲ့ဟာတွေအကုန်လုံးဟုတ်ဖြတ်လိုက်ပြီပေါ့လေအဲ့လိုဖြစ်သွားပါတယ်ဟုတ်အဲ့တော့ဒီကကျွန်တော်တို့ဒီဘက်ကျောင်းနောက်မှဟိုရမုန်းနီးနားမှာဘာမှအယောင်ချပြမရှိဘူးလေခီးစဉ်တွေကရောင်းလာဒီပိုးတိုက်ချိုးခီးစင်ဟာအဲ့လောက်ကြည့်တယ်ကျွန်တော်ရောင်းလို့ရတယ်ဟိုဘက်က
ဒီနေ့တော့ဘာလို့ပဲကြာတော့လဲကျွန်တော်တို့ကအဲ့ဒီအောင်ဆက်ပြီးတော့မြင်းနေကင်းတင်နေတဲ့ဒီအောင်လဲကျွန်တော်တို့ကစီးနေရောင်းတော့ဆက်သေးတယ်အဲ့တော့ဒီသားလေးတော့ကြာတော့လာစီးတဲ့အတွက်သွားနေကြပြီးပါလေအော်ဆိုပြီးတော့စီးနေရောင်းတာလေးဆိုတို့ပါလေးရှိပါလေအခုလောလောဆယ်တော့အဲ့ဒါကန်ဆယ်လုပ်လိုက်ပါပြီမုန်ပြင်းနဲ့ကြိုက်ထုံမျိုးနဲ့ကြိုက်ထီယုံတောင်းတဲ့ကားကိုင်အော်တိုဘလ 22ရက်နေ့ကပြစ်ခတ်ခံခဲ့ရပြီခီးတော့အမျိုးသမီး3ဦးတေဆုံးက19ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အဲ့ဒီပြစ်ခတ်မှုကိုကရင်မျိုးသားလူမျိုးရဲ့တပ်မတော်ကရင်နဲ့အေးတပ်မဟာတင်းနဲ့ PDF တို့ကပြစ်ခတ်ခဲ့တာဖြစ်တယ်လို့နာဆာကကထတင်းထုတ်ပြန်ခဲ့တယ်လို့တထုံမျိုးနဲ့ PDF ကလည်းမိမိတို့မပြစ်ကြောင်းငင်းဆိုထားပါတယ်အဲ့ဒီနောက်ပြည်တွင်းခီးသွားတွေတွားရောက်မဲ့ကြိုက်ထီယုံခီးစစ်တချို့လည်းပြတ်သွားခဲ့တယ်လို့ရောင်းချထားပြီးသားလက်မှတ်ခတွေလည်းပြန်လည်အံပေးခဲ့ရတယ်လို့မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးနှောင်းနှောင်းဟန်ကပြောပါတယ် ဒီတွင်ခီးစနေတဲ့ကျွန်တော်စီစလောက်ပြတ်တယ်လို့ပြောတယ်ကျွန်တော်တို့အများကြီးကြားနေရတယ်ဟာလေကွန်မြူနတီတချို့တွေကယာယီကြိုးပြီးတော့ပုံကင်တင်ပြီးတော့ဟိုဟာလေကားတွေယူထားကြတယ်သူတွေပေါ့နော်အဲ့ဒါလေးအဲ့ဒါလေးအကုန်လုံးခီးစနေချက်လိုက်ကြတာများပါတယ်ဟောဆုံးဆုံးသွားတဲ့ဟိုဘယ်လိုပြောလဲဒီတဲ့ကိုပြန်ပြီးတော့ရွာလိုက်ရတဲ့သူတွေရှိတယ်ဒါလက်မှတ်တွေပြန်ပြီးတော့လက်မှတ်တွေရောင်းလာပ
ကိုပိုင်အစီအစဉ်နဲ့ပဲတွားရောက်မှုတွေများပြားလာတယ်လို့ပြည်တွင်းခီးသွားတဲ့ဖျားပူလုပ်ငန်းရှင်များအသင်းအတွင်းမှုဦးကျော်မင်းလိုင်ကအစီအစဉ်တိုင်းတင်ထဏာကိုပြောပါတယ်အဲ့တော့ပြန်လာတော့အဲ့တော့ဒီကနေ့ဘုရားကိုပြန်လာတယ်ဗျာဆက်လာညီမတို့ရရှိဦးလားမမမေဘူးမမရှိကြဘူးတောက်ကြအောင်ဘုရားပြန်တော့လာတော့လက်ရှိမှာပြည်တွင်းပြည်ပခရီးသွားတွေစိတ်ထရုပ်ကိုပို့ဆောင်ခြင်းကိုနိုဝင်ဘာလအထိခိတ္တဆိုင်ငံ့ထားမှာဖြစ်ပြီးနေမြေတည်ငြိမ်မှုရှိမှပဲခရီးစဉ်တွေကိုပြန်လည်စတင်မှာဖြစ်တယ်လို့သိရပါတယ်နောက်ထပ်သတင်းပုဒ်အနေနဲ့အပန်းပြေစခန်းတွေနဲ့စားတောက်ဆိုင်တို့ကနေအချောတဲ့ပြုလုပ်ပြီးတာဝါအိမ်တဲတွေဝယ်ယူမှုများပြားနေတဲ့စုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာအချောတဲ့ပြုလုပ်ပြီးတာဝါအိမ်တံများကိုအပန်းပြေစခန်းနဲ့စားတောက်ဆိုင်လုပ်ငန်းတို့မှာဝယ်ယူမှုများပြားနေတယ်လို့ဝါကုံထုတ်တမဝါရမအတင်းမှာဒုတိယဥက္ကဋ္ဌဖြစ်သူဦးကျော်ဝင်းက CNN သတင်းဌာနကိုပြောပါရတယ်အဲ့ဒီလိုဝယ်ယူကြရမှာရန်ကုန်မန္တလေးနဲ့နေပြည်တော်တို့မှအများဆုံးဝယ်ယူကြကြအောင်သူကအခုလိုပြောပါရတယ်ဝါကအခုနောက်ပိုင်းမှာကျွန်တော်ဝါနဲ့ပတ်သက်လူတွေစိတ်ဝင်စားမှုမြင့်တက်လာတယ်ဆတ်တော့ဆိုင်ရဲ့ဒီအပန်းဖြေဥယျာဉ်တွေမှာတုံးဖို့ပိုများတယ်နောက်ကိုယ့်ရဲ့စိုက်ပျိုးရေးခြံတွေမှာနားနေဖို့အတွက်ဘောတော့အပန်းဖြေဖို့အတွက်ကိုယ်ပိုင်ခြံတွေထဲမှာလည်းထည့်ကြလည်းများပါတယ်ရဟာလှုပ်ပြီးသားတည်တာတော့ပိုများတယ်ဝါအလုံးလိုက်လည်းဝယ်ကြတယ်နောက်ဒီလှုပ်တဲ့လူတွေလူတိုင်းလူတိုင်းမှာလည်းသူကအလုံးဖြစ်တယ်ပေါ့လက်မှုသမားဆိုလေသူကတေချာတာလို့អော်တာကမာတဲ့လူကအပြည့်ပဲကျွန်တော်တို့ဆိုရင်ပြည်ဘောကနေဝါနာနေဆောင်လေးတွေရဲချောက်လို့လုပ်ငန်းတွေလုပ်တယ်အဲ့ဒါလေသူ့អော်တာနဲ့သူတော့အပြည့်ပဲဆိုတော့လူတွေစိတ်ဝင်စားမှုအပိုင်းကတော့ပုံပြီးမြင့်တက်လာတယ်နောက်အရင်နဲ့စာရင်တော့ကျွန်တော်တို့ဒီလူတွေကလက်ရဈေးနှုန်းတိတ်မကြည့်တော့ပဲနဲ့လက်ရတည်တတ်တာတို့ပုံပြီးကြည့်လာတဲ့သဘောတော့ရှိတယ်သူကပုံမှန်အားဖြင့်တော့သူကထိုင်လို့ရှိရင်ခန္ဓာကိုယ်ရဲ့အပူတွေကိုဆွဲဆုပ်တဲ့အတွက်အညောင်းအညာပြေတယ်နေလို့ထိုင်လို့ပိုကောင်းတယ်ကျန်းမာရေးအဆင်ပြေတယ်ဆိုပြီးမှလူတွေကပိုကြိုက်လာတယ်ပါတယ်ဝါရင်တဲ့တလုံးမှာအကျယ်ဝန်းဝါမျိုးစနဲ့လိုချင်တဲ့ပုံစံပေါ်မူတည်ကဈေးနှုန်းကွာခြားချက်ရှိပြီးပုံမှန်အားဖြင့်ဝါရင်တဲ့တလုံးကိုငွေကျပ်သိန်းခွဲမှ18သိန်းခန့်အထိရှိကြောင်းနဲ့တစ်ပတ်မှာအနည်းဆုံးတလုံးမှစတင်ကမှားယူ၍ဝယ်ယူနေကြကြောင်းသိရပါတယ်ဝိုင်းတဲ့မြတ်ကိုဝယ်ယူမှုများပြားလာတဲ့ကဲတော့ဝါပင်ပြုတ်ထားတဲ့လက်မှုပစ္စည်းများဖြစ်တဲ့စုဘူးမိအိမ်နာယီရင်းနှီးကရအစရှိတီတို့ကိုလည်းစိတ်ဝင်စားမှုရှိကြကဝယ်ယူများပြားနေကြောင်းသိရပါတယ်။ဝါကုံကျန်ရောင်းချလူတို့ကတော့ CNN သတင်းဌာနတို့အခုလိုပြောပါတယ်။ကုံကျန်မှာလာတော့ကျွန်တော်တို့ကတော့ဝါမျိုးစားတော့ကျွန်တော်တို့က၄၅၆မျိုးလောက်ရှိတော့ဒီကိကျွန်တော်ကြီးကမရနိုင်တဲ့အရာကြတော့ဒီကိကြီးကမာတယ်ပေါ့နော်အခုကျွန်တော်အခုဒီကျွန်တော်ကြီးကမာတာတော့ကျွန်တော်ကဒီအမိုးအကာပေါ့နော်ကျွန်တော်တို့သုံးတဲ့ကုန်ကြမ်းပို့ပေးရတာများတယ်ဗျကျွန်တော်ကတော့အဲပြီးခဲ့တဲ့လတော့ကျွန်တော်ဟာအဲ့ဒီအမိုးအတွက်သုံးတဲ့ဆိုင်ကကျွန်တော် 2,000 လောက်တော့ပို့ပြစ်သွားတယ်ဗျအဲသူ့အချောတယ်ပိုင်းဖြစ်သွားရင်တော့မစိုးဘူးပေါ့ကျွန်တော်တို့ဘက်ကကြည့်ရင်တော့ဘယ်လိုပြောမလဲလုပ်ငန်းဖြစ်မြောက်ရေးလောက်ပဲရှိပါတယ်မှာအဲကျွန်တော်တို့ခုလက်ရှိကုန်ကြမ်းတွေဝယ်ရတာကျတော့ဈေးနှုန်းနည်းနည်းလေးတော့မြောက်လာတာရှိတာပေါ့နော်ဒီပွဲသားတွေရဲ့ဟိုရှိသေးနဲ့ကားကားနဲ့နန်းကျော်တွေလည်းဆိုတော့နည်းနည်းလေးတော့ဈေးနှုန်းလေးတွေတော့ပူလာတာပေါ့ရင်းနဲ့ဆိုင်တော့
เออทีนี้เนี่ยเปล่าเลยสุดาว่าตะลุงบัวมาฉันเราดูว่าต้องเสียแต่ฐานนิ้วลีเสียแต่ฐานนิ้วบัวเนาะหรือตะข่องแต่ข่องเนี่ยนี่เจ็ดแต่ละละฉันเราดูว่าเลยตะชิงเงาเวียร์อะไรตัวนี้เดี๋ยวเอาไปเปล่าว่ากูจะไม่กูแต่ว่าตอนนี้มาเท่าเราเรียกสีเจ้าเนี่ยเส้นเปลี่ยนเงาว้าลงยีเตียลีสักคนนั้นเท่าเราเนี่ยเลียท่าใครเราเลยเนี่ยเส้นเปลี่ยนเงาว้าลงยีเตียนั้นสักคนนั้นเท่าเราเนี่ยจะตีอะไรเนี่ย เนี่ยมาเลยกันว่าว้ามีอะไรกูเนี่ยนั่นมาสายวิจารณ์ว้าใส่ลงไหลมีอะไรไว้มือชี้จ้าจ้าเนี่ยดีด้านเนี่ยว้ามีอะไรบ้างมูดีบีตะลุงเนี่ยจะง่ายง่ายเสียจะเช่าอยากขันที่เป้าเสียชี้จ้าว้ากงทุกตัวมาไว้มาเต็มมาตีเอาไว้เลยอันนี้เราพิโรบีดาว้าแล้วมูไปซื้อมีอะไรวัยอยู่จ้าเลยกันดูแต่นั้นหลานตายอยู่บีไม่มีกูเลยพิโรบีจ้าหรือมีอะไรชี้จ้าแล้วชิมาว้าเนี่ยพิโรบีแล้วมูเป็นอย่างช่อเลยแต่นั้นยามาแล้วเอาตินจ้าเลยแต
CNN သတင်းဌာနရဲ့နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးပါမယ်။ယူကရိန်းကိုရုရှားကဖျက်ဆီးလို့ရှင်းမရှိဘူးလို့ရုရှားတမန်တော်ဗလာဒီမာပူတင်ကပြောဆိုလိုက်ပါတယ်။သတင်းပြေဆုံးကိုကြည့်အောင်ပါခင်ဗျာ။ယူကရိန်းကိုနိုင်ငံတကာနိုင်ငံအဖြစ်ရပ်တည်နေခြင်းမှာဖျက်ဆီးလို့တဲ့ဆန္ဒမရှိကြောင်းရုရှားတမန်တော်ဗလာဒီမာပူတင်ကအော်တိုဘာလ14ရက်နေ့တွင်သတင်းထောက်များနဲ့တွေ့ဆုံစဉ်ပြောကြားခဲ့ကြောင်းတက်စ်သတင်းဌာနကအေးဒါဖော်ပြထားပါတယ်။ယူကရိန်းကနိုင်ငံတကာနိုင်ငံအဖြစ်ဆက်လက်တည်ရှိနေမှာလားဆိုတဲ့မေးခွန်းကိုပူတင်ကကျွန်တော်တို့ရင်မှန်းချက်တွေမှာယူကရိန်းတနိုင်ငံတော်ကိုဖျက်ဆီးဖို့မဟုတ်ပါဘူး။သူတို့ကလူကြီးနှစ်သက်တမ်းမှ၄သန်းလောက်နေတဲ့ခရိုင်းမီးယားဒေသကိုတချိန်ကတောက်တုံးရင်ဖျက်တောက်ခဲ့တာရှိပါတယ်။ကျွန်တော်တပ်တွေကခရိုင်းမီးယားလက်ဝင်ပြီးတော့ရေပေးဝယ်ပြန်လုပ်ရပါတယ်။ဒါမျိုးကိုယူကရိန်းမလုပ်ခဲ့ဘူးဆိုရင်ကျွန်တော်တို့ဘက်ကလည်းအခုလိုလက်တော့ပြန်တာမျိုးဖြစ်လာမှာမဟုတ်ပါဘူးလို့ဖြေကြားခဲ့ပါတယ်။ခရိုင်းမီးယားကိုဘုံကျဲတိုက်ခိုက်ခြင်းဟာခရိုင်းမီးယားနဲ့မြေအေရိယာချင်းချိတ်ဆက်ရတဲ့အရေးကြီးကြောင်ပူတင်ကဆက်လက်ပြောကြားခဲ့ပါတယ်။ယူကရိန်းကိုအမေရိကန်ကစစ်ရေးအကူအညီဖြင့်ဒေါ်လာ925တန်ဖိုးထပ်ပေးမယ်ဆိုတဲ့သတင်းကိုကြည့်အောင်ပါခင်ဗျာ။ယူကရိန်းကိုနောက်ထပ်ဒေါ်လာ925တန်တန်ဖိုးရှိတဲ့လက်နက်နဲ့အခြားစစ်ရေးအကူအညီများကိုအမေရိကန်မှပေးပို့သွားမှာဖြစ်ကြောင်းအင်မီတော်ကပြောကြားခဲ့တာနဲ့ပတ်သက်ပြီးအဲဂျာဇီးရားကအော်တိုဘားလ15ရက်နေ့တွင်သတင်းဖော်ပြထားပါတယ်။KF မြို့တော်အပါအဝင်ယူကရိန်းပြည်မှများကိုရုရှားဒုံးကြီးပစ်ခတ်မှုများရှိခဲ့တဲ့ယခုသတင်းပတ်အတွင်းဥရောပမဟာမိတ်များထံမှအကူအညီများရရှိရတဲ့အတွက်အင်ဗီရိုရဲ့ထုတ်ပြန်ချက်တွေမှာထည့်သွင်းဖော်ပြထားပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကင်ကယူကရိန်းနိုင်ငံသမုတ်ရှိအရက်သားများကိုရက်စက်ကြမ်းကြုတ်စွာဖြင့်ရုရှားတိုက်ခိုက်နေတဲ့အထောက်အထားများတိုးပွားနေတာကြောင့်ယခုစစ်ရေးအကူအညီထပ်မံပေးရရင်ဖြစ်လာခဲ့ကြောင်းအော်တိုဘားလ14ရက်နေ့တွင်ပြောကြားခဲ့ပါတယ်။ယူကရိန်းကာကွယ်ရေးသမားများကရုရှားရဲ့တပ်ဖွဲ့များကိုတုံ့လန်နေချိန်မှာအမေရိကန်ကယူကရိန်းနဲ့အတူတစိုက်တဝမ်းနဲ့ရပ်တည်ပေးနေကြောင်းဘလင်ကင်ကနောက်ပိုင်းတွင်တွစ်တာလူမှုကွန်ရက်မှာပြောကြားခဲ့ပါတယ်။ဝါရှင်တန်ရဲ့နောက်ဆုံးပေးရတဲ့ဆေးရုံကူညီများထဲမှာဟီမတ်စတုံးကြီးစနစ်များအတွက်ခဲယမ်းမိကြောင်များပါဝင်ပါတယ်။ဂျိုးမိုင်းနဲ့ဆိုရလက်ထက်ယူကရိန်းတို့ပေးရတဲ့အကူအညီမှာစုစုပေါင်းဒေါ်လာ18သန်းထဲမှာ3ဘီလီယံထိရှိသွားပြီဖြစ်ကြောင်းအမေရိကန်ကာကွယ်ဝန်ကြီးဌာနရဲ့တရားထုတ်ပြန်ချက်တွေနဲ့ဖော်ပြထားပါတယ်။အမေရိကန်ကယူကရိန်းကိုဟီမတ်စတုံးကြီးပစ်လို့တဲ့စနစ်ပေါင်း20အထိပေးရခဲ့ပြီးနောက်ထပ်18ခုကိုလည်းလာမယ့်နှစ်များမှာဆက်လက်ပို့ပေးမယ်လို့ကတိပြုထားပါတယ်။ဟီမတ်စ်ဟာရုရှားရဲ့ထောက်ပံ့ပို့ဆောင်ရေးလမ်းကြောင်းများကိုဖျက်တောက်ရန်အတွက်တရားများ၊တူလောင်ရုံများပါဝင်အခြားအထိကပစ်မှတ်များကိုယူကရိန်းတုံ့ပြန်တိုက်ခိုက်နိုင်စွမ်းကိုမြင့်တင်ပေးရမှာအရေးပါတဲ့လက်နက်ကြီးဖြစ်ကြောင်းတက်သေးပြခဲ့ပါတယ်။အဲ့ဒီလိုရုရှားကိုတုံ့ပြန်တိုက်ခိုက်ရမှာအောင်မြင်စေခဲ့တဲ့လက်နက်စနစ်များအတွက်ထောင်နဲ့ချီပြီးလိုအပ်တဲ့ခဲယမ်းမိကြောင်များကိုယခုစစ်ရေးအကူအညီမှာအဓိကရည်ရွယ်ထားပါတယ်။ယူကရိန်းကိုရုရှားချူကျော်စစ်ကာလဟာရှစ်လတိုင်တန်ရှိသွားပြီဖြစ်ပါတယ်။နေတို့က P52 ပုံကျဲလေးအပါဝင်နျူကလ িয়ার စစ်ရေးလေ့ကျင့်မှုကိုဒီကနေ့အောက်တိုဘာ15ရက်နေ့မှာစတင်သွားမယ်လို့သိရပါတယ်။သတင်းပြေဆုံးကိုကြည့်ရမှာခင်ဗျာ။တီဂျီရောမွန်တဲ့ Stephen Noll အမိပေးထားတဲ့နှစ်စဉ်စေးလေ့ကျင့်မှုကိုအော်တိုဘားလ18ရက်နေ့တွင်စတင်မယ်လို့မြောက်အတန်းလေးဆက်စာချုပ်အဖွဲ့နေရောကအော်တိုဘားလ15ရက်နေ့တွင်ကြေညာခဲ့ပါတယ်။အဆိုပါစေးလေ့ကျင့်မှုမှာဘယ်ဂျီယံနိုင်ငံပေါ်သို့လေတပ်လေ့ကျင့်မှုအဖြစ်လေယာဉ်အဆင့်60ပါဝင်မှာဖြစ်ပြီးမြောက်ပိုင်းပင်လယ်ဒေသနဲ့ဗြိတိန်ပိုင်နယ်တွင်ဥရောပအခြေဆိုင်အမေရိကန်နျူကလ িয়ার ဘုံများသုံးဆွဲနေကိုလက်တွေ့လေ့ကျင့်သွားမယ်လို့ရိုက်တာသတင်းဌာနကရေးသားဖော်ပြထားပါတယ်။ရုရှားယူကရိန်းစစ်မြေနာမှာစေးရရှုံးနေမှုများရင်ဆိုင်ခဲ့ရပြီးနောက်နျူကလ িয়ার လက်နက်ထုတ်လုပ်မယ်လို့အချိန်ချင်းချင်းချောက်လာခဲ့ပြီးနေတို့ကလည်းယခုကဲ့သို့နျူကလ িয়ার စေးလေ့ကျင့်မှုလုပ်ဆောင်လာခဲ့ပါတယ်။ယခုနေတို့စေးလေ့ကျင့်မှုအစီအစဉ်ဟာရုရှားရဲ့အော်တိုဘားလကုန်ပိုင်းပုံမှန်ခင်းကျင်းလေ့ကျင့်နေကြဖြစ်တဲ့ Ground Mission နျူကလ িয়ার စေးလေ့ကျင့်မှုနဲ့လည်းတိုက်ဆိုင်နေပါတယ်။ဒါ့အပြင်ရုရှားဟာသူ့ရဲ့နျူကလ িয়ার ပုံကျဲလေယာဉ်များရင်းဟုတ်သင်္ဘောများဒုံးကြီးများစမ်းတပ်အခြေအနေနဲ့တိုက်ဆိုင်နေပြန်ပါတယ်။တို့ရမှာရုရှားနဲ့နောက်ဆုံးတင်းမာတဲ့အခြေအနေရှိနေပြီးအနောက်နိုင်ငံများရဲ့စေးလေ့ကျင့်မှုကိုချေချေပြင်းပြင်းလှုံ့ဆော်ခြင်းမပြုခဲ့ကြောင်းနေတိုးကပြောကြားခဲ့ပါတယ်။
အော်ဘာလာတုံးဆက်ရနေတဲ့ထိချင်းပါမယ်ဒီလေးချင်းမှုဟာပုံမှန်တိုင်းလေးချင်းတာဖြစ်ဖြစ်လက်ရှိကမ္ဘာဖြစ်ရတွေနဲ့ဆက်ဆံမှုမရှိပါဘူးလို့နေတော့မဟာမိတ်အဖွဲ့ရဲ့ဝက်ဘ်ဆိုက်မှာကြေညာထားပါတယ်။လမ်းနဲ့များသားရဲ့တုံးဆက်ခြင်းရှိမှာမဟုတ်ဘူးလို့ဆိုပါကြေညာချက်တွင်လည်းဆက်လက်ပေါ်ပြထားပါတယ်။ယခုလေးချင်းမဲ့စီစဉ်ဟာနေတော့မဟာမိတ်တွေရဲ့နျူကလ িয়ার အဟံသားဟာ
60 ထိပါဝင်မှာဖြစ်ပါတယ်။ဈေးကွက်တွင်ခင်းအမီဆောင်နောက်ဆုံးမတိုက်လေများနဲ့ American B52 တာဝဲပေးပုံရက်လေများကိုမြောက်ပိုင်းဒါကိုတာလေတရှိမီနော့လေတစကန်မှာစတင်ပြန်တတ်မယ်လို့နေတို့ကြေညာချက်အရသိရပါတယ်။နိုင်ငံတကာအခြေအနေသင်းမာနေတော့လဲမိမိတို့မဟာမိတ်အဖွဲ့ရဲ့စေလေးချင်းမှုကိုဆက်လက်လှုပ်ဆောင်တော့မှာဖြစ်ကြောင်းနေတို့အသွင်မှုချုပ် Jens Stoltenberg ကအော်တိုဘားလ17ရက်နေ့တွင်ပြောကြားခဲ့ပြီးဖြစ်ပါတယ် CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးပါမယ်ပြည်တွင်းလက်ရေးစင်ကွင်းလယ်လူကန်တီဟာတကောက်ကျော်တန်ရာကြောင်းနိုဝင်ဘာလမှာကျင်းပမယ်ကမ္ဘာဖလားပြိုင်ပွဲမှာမပါဝင်နိုင်တော့ဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာပြည်တွင်းလက်ရေးစင်တွင်ကွင်းလယ်လူကန်တီဟာတကောက်ကျော်တန်ရာကြောင်းနိုဝင်ဘာလမှာကျင်းပမယ်ကမ္ဘာဖလားပြိုင်ပွဲမှာပါဝင်နိုင်ပွဲမရှိတော့ဘူးလို့သိရပါတယ်အသက်30နှစ်အရွယ်ရှိကန်ဒီယာအောက်ဂုလာကချယ်ဆီနဲ့စပါတင်နဲ့ငကိုးတီတရေကြခဲ့တဲ့ပရီးမီးယားလိပွဲမှာရခဲ့တဲ့ဒဏ်ရာကြောင့်ဒီရာဒီမှာအသင်းရဲ့ဘောစဉ်အများပြားကိုပါဝင်နိုင်ခြင်းမရှိခဲ့ပါဘူးကန်ဒီယာကြမ်းခိုက်မှုအပြစ်ပြန်ရဖို့ဖြစ်ဖြစ်ချင်းတည်ဆောက်နေပေမဲ့ဒေးချင်ရေးပြုလုပ်ခြင်းဒဏ်ရာရရှိခဲ့တာကြောင့်ကြီးမားတဲ့ဆုပ်ယုပ်မှုနဲ့ကြုံတွေ့ခဲ့ရတာပါအဲ့ကိပ်တင်ထဏာကကန်ဒီယာဒဏ်ရာချင်းတွေဟာပြိုင်ပွဲမတိုင်ခင်ပြန်လည်ကောင်းမွန်ဖို့မရှိတာကြောင့်ကမ္ဘာဖလားပြိုင်ပွဲမှာပါဝင်နိုင်မှုမရှိဘူးလို့ဖော်ပြခဲ့ပါတယ်အဓိကကွန်လယ်လူတို့ဖြစ်တဲ့ပေါ်ပါရဲ့ကြံ့ခိုင်မှုနဲ့ပတ်သက်ပြီးမတိကျမှုရှိနေတဲ့အချိန်ကန်တီရဲ့ထိုင်ရန်တရင်ဟာပြင်သစ်နဲ့ဒက်ချမ်စ်တို့ကြီးမားတဲ့ထိုးနှံမှုဖြစ်လာခဲ့တာပါ။ပြီးခဲ့တဲ့2018ကမ္ဘာဖလားပြိုင်ပွဲမှာအောင်မြင်မှုရယူပေးနိုင်ခဲ့တဲ့ကျယ်ပွင့်ကစားသမားနှစ်ဦးမှပါပဲပြင်သစ်အသင်းဟာ2022ကမ္ဘာဖလားပြိုင်ပွဲတွားရောက်ရဖို့ရှိနေတာဖြစ်ပါတယ်။အစောပိုင်းကစပော့မီဟာကန်တီရဲ့ထိုင်ရန်ကကမ္ဘာဖလားမတိုင်ခင်ရဲ့တပ်သမားအနည်းငယ်လောက်သာအနားယူဖို့မျှော်လင့်ခဲ့ပေမဲ့အခုအချိန်တွေကပိုပြီးပြင်းထန်ပုံရှိနေတာပါ။ပြင်သစ်နီးပြတ်ဒက်ချမ်စ်ကတန်ရရကစားသမားတွေကိုလူစင်းမှာရွေးချယ်မှာမဟုတ်ဘူးလို့ပြောထားတာဖြစ်ပါတယ်။ကန်တီနဲ့ချယ်ဆီတင်းတို့ထုတ်ဆိုထားတဲ့စာချုပ်ဟာအခုရတည်အကုန်မှာကုံဆုံးမှာဖြစ်ပြီးတန်ရအချင်းတွေကြောင့်စာချုပ်တွေအတွက်ဆွေးနွေးမှုတွေပြုလုပ်တာမှလည်းအခက်အခဲတွေရှိလာနိုင်ပါတယ်။ကန်တီရဲ့တန်ရအချင်းတွေနဲ့ပတ်သက်ပြီးချယ်ဆီနီးပက်ဂရီဟန်ပေါ်တာကပြန်လည်ထူထောင်ရေးလုပ်ငန်းစဉ်မှာဒီဆုပ်ယုပ်မှုကစိုးရိမ်စရာအခြေအနေမှရှိနေပါတယ်။ဒါပေမဲ့ကျွန်တော်တို့လုပ်နိုင်တာကတော့နိုင်ငံရဲ့ယောဂါရှာဖွေမှုနိုင်ငံရဲ့တိုင်ပင်ဆွေးနွေးမှုတွေကိုရယူပြီးကြံ့ခိုင်မှုအပြင်နဲ့သူပြပြရှင်ရဲ့ပြန်ကစားနိုင်အောင်ကြိုးစားကူညီပေးဖို့ပါလို့ပြောခဲ့ပါဗျ။ကန်ဒီဟာပြင်သစ်အတွက်2016မှာစတင်ပွဲထွက်ခွင့်ရခဲ့တာဖြစ်ပြီးပွဲပေါင်း53ပွဲပါဝင်ကစားက2ဂိုးသွင်းနိုင်ခဲ့တာပါ။ကန်ဒီဟာပြင်သစ်နဲ့အတူ2018ကမ္ဘာဖလားရယူနိုင်ခဲ့ပြီးယူရို2016ပြိုင်ပွဲမှာဒုတိယရရှိခဲ့တာဖြစ်ပါတယ်။ CNN သတင်းဌာနရဲ့အောက်တိုဘာ15ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတွေအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ။